အားလုံးပဲမင်္ဂလာပါကျွန်တော်တို့ဂီတာဖက်ကို 4K အသံထည့်ခြင်းပဲပေါ့နော်အရင်ဆုံးကျွန်တော်တို့တလေးထည့်ခြင်းပဲ Hello Hello 1 2 3 4 Hello 1 2 3 4 Okay တလေးထည့်ခြင်းပြီဆိုတော့ Rabbit ထည့်ခြင်းပဲပေါ့နော်တလေးဖြုတ်ပြီးတော့ Rabbit ထည့်ခြင်းပဲHello, 1, 2, 3, 4. Hello, 1, 2, 3, 4. The leading entertainment. Hello. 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 1, 2, 3, 4. Hello, 1, 2, 3, 4. My test. 1, 2, 3, 4. Each you take it, no? Hello, 1, 2, 3, 4. Each you take it all.Ejo, travel net in Jimmy. Hello, 1, 2, 3, 4. Hello, 1, 2, 3, 4. My test, I test, I test, my test, my test. Okay, no? Yoshini at the Muri Twalawi. My test, 1, 2, 3, 4. 1, 2, 3, 4. Okay, hello. Ejo, Pulaman. Okay, Ejo Pulawi.ပြန်ပြန်ကြည့်ပါနော်အဲ့တော့1 2 3 4 drive လုပ်ကြအောင် Hello 1 2 3 4ဒါတော့ mic ကို test လုပ်တာဖြစ်ပါတယ် Hello 1 2 3 4 Hello 1 2 3 4ငါကျွန်တော်ဒီဟာပြန်မှာ drive ထည့်တဲ့ထည့်ပြီးတော့စမ်းကြည့်ရပါနော်အတန်ကြီးကြီးမပြောဘူးတူတူလေးပဲပြောနေတာအတန်ကြီးကြီးပြောနေနာကြီးမှာဆိုလို့နော်ခေရပြီပြန်ပေးလိုက်ကွန်ပရက်ဆာထည့်ကြည့်မယ်ကွန်ပရက်ဆာထည့်ကြည့်ပြီကွန်ပရက်ဆာထည့်ကြည့်ပြီးတော့ကွန်ပရက်ဆာနည်းနည်းလေးကစားလိုက်တယ်ဗောနော် test hello 1 2 3 4 1 2 3 4 okay ကွန်ပရက်ဆာဖြစ်ပါတယ်အဲ့တော့ကျွန်တော်ခွာလဲဒီလောက် hello 1 2 3 4 hello hello 1 2 3 4 my test 1 2 3 4 chorus ပြပါရဲ့ hello 1 2 3 4 da chorus ပါ hello 1 2 3 4 hello 1 2 3 4 da bass ကိုတင်တာ hello 1 2 3 4 okay အဲ့တော့အေဂျူဖြုတ်ပြီးတော့တလေးပြန်ထည့်တယ်ကွန်ပရက်ဆာထည့်တယ်အထည့်မယ်ပေါ့နော်ပရီအထည့်မယ်ကွန်ပရက်ဆာဖြိုးလိုက်တယ်အဲ့တော့အရာမိုက်တွေဟာတခုရှိတယ်အဲ့ဒါမော်ဂျူလေးရှင်းတွေဟာဟာမိုနီဟာမိုနီစ်ပေါ့နော်အဲ့ဒါကိုထည့်မယ်ဖွင့်လိုက်မယ် Hello 1 2 3 4 I got to listen to the OT Hello 1 2 3 4Hello, 1, 2, 3, 4. My test, my test, my test. Hello, my test, my test, my test. Hello, 1, 2, 3, 4, my test. Hello, 1, 2, 3, 4, my test. 1, 2, 3, 4. Hello, Terry.ရတရီထဲကြည့်မယ်ပေါ့နော်ဒါခုနကတော့ဒီဟာဟယ်လိုအဲခုနကတော့ဒီဟာကျွန်တော်တို့ပစ်ဆွဲပေါ့နော်ပစ်ဆွဲကိုကျွန်တော်က low update ထိချပြီးတော့ပြောကြည့်တာပေါ့နော်အဲ့တော့ robot တန်စိတ်ဥတန်လို့ပါလို့ဖြစ်သွားပေါ့နော်ကလေးတန်လေးလည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရုပ်ရှင်ထဲမှာထည့်တဲ့အတန်မျိုးတွေပေါ့နော် creation လုပ်လို့ရှိရင်တုံးလို့ရတယ်အဲ့တော့ကျွန်တော်ထည့်ကြည့်မယ် hello 1 2 3 4 okay hello ဒါHello, 1, 2, 3, 4. Hello, 1, 2, 3, 4. 1, 2, 3, 4. What? That's awesome. ရုပ်ရှင်တွေဒီမှာဆိုကျွန်တော်တို့ဒီဟာမျိုးတွေကိုတုံးနေပါတော့ Okay. ဒီလိုအတန်မျိုးတွေလုပ်လို့ရပါတော့ Guitar Fat ထဲကိုကျွန်တော်တို့ Vocal ထည့်ပြီးတော့တည်ဆန်းတာပါတော့ 1, 2, 3, 4. မှန်ရနော် Okay. အဲ့တော့ကျွန်တော်တို့ဒီမှာ Harmony Harmonic ပါတော့ Harmonic မှာကျွန်တော်တို့ဖွင့်လိုက်ပြီ Hello, 1, 2, 3,
four. One, two, three, four. One, two, three, four. One, two, three, four. Okay, good day, thank you, dear one. Good day, thank you, dear. Hello? ပြီးတော့ကျွန်တော်တို့ဒီ vibrato လောက်ကြည့်မယ်ပေါ့နော် hello 1 2 3 4 hello 1 2 3 4 1 2 3 4 vibrato ဖြစ်ပါတယ် flanger ထည့်ကြည့်မယ် hello 1 2 3 4 okay เนาะအဲ့တော့အကုန်ဖွင့်လိုက်ရင်ဘာသာနေဖြစ်ကုန်မလဲဆိုတော့ဒါဆိုဒါဆိုလို့ရရင်ကျွန်တော်တို့ရုပ်ရှင်နဲ့ပါဘောနော်ဒီလိုပေါ်တဲ့အတန်မျိုးကြီးဘောနော်အာအမော်ဂျူလေးရှင်ဖွင့်ခြင်းမယ် Hello 1 2 3 4 minus 7 minus 7ထားခြင်းမယ် minus 7ထားခြင်းမယ် Hello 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 Hello, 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 hello,ตัวเนี่ยนอกก็ไล่ได้แต่ปုံยาล่ะมั้ยบ่เนาะไอ้โหลตัวမျိုးได้ออกตาเออเราก็ဒီมาหมู่ဖွင့်ခြင်းมั้ย Hello 1 2 3 4 Hello ถ้าဆိုရင်นอกก็อาตาปုံยาเลยบ่เนาะเราก็อาตาแท้ Hello 1 2 3 4ถัดတင်ခြင်းมั้ย Hello 1 2 3 4 Hello 1 2 3 4ถ้าဆိုရင်เราก็อาตาลงมาเปี่ยวตัวอยู่บ่เนาะနောက်ကလိုက်တဲ့အတန်ပဲအများဆုံးဖြစ်သွားပြီပေါ့နော်အပြန်ဖွင့်ကြည့်မယ် Hello 1 2 3 4 Hello 1 2 3 4 Okay เนาะအဲ့တော့ဒီဟာကိုဒီလိုတုံးလို့ရပါတယ်ဟိုဟာကိုဖန်တီးကြည့်ပါ1 2 3 4 1 2 3 4ကျေးဇူးတင်ပါတယ်တရားရပြည့်နေလဘဝကမို့နောင်ကျင်စရာဖြစ်နေအသီးမဲတဲ့ဘဝ and we will be jaded